အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကရောက်နိုင်ဒေတာကြီးចောင်းကုန်းမေဆန္ဒနဲ့မှာပြည်သူ့လွတ်တော်ကုသလေဦးသိန်းထွန်းဖြစ်ပါတယ်ကျွန်တော်အနေနဲ့ဖွဲ့စည်းပုံအခြေခံဥပဒေ2008ပြည်စင်ပူးပေါင်းရေးကော်မတီရဲ့အစဉ်ကစားနဲ့ဆက်လျင်းပြီးတော့ဆွေးနွေးအကြံပြုသုံးသပ်သွားမှာဖြစ်ပါတယ်လေးစားတဲ့နာကကြီးခင်ဗျာဖွဲ့စည်းပုံအခြေခံဥပဒေ17ကကြီးမှာနိုင်ငံတော်ချုပ်ချာအာဏာကြီးခက်မှတ်သုံးများဖြစ်တဲ့ဥပဒေပြုရေးအာဏာဥချုပ်ရေးအာဏာတရားစီရင်ရေးအာဏာတို့ကိုတတ်နိုင်သမျှပိုင်းခြားသုံးစွဲခြင်းနဲ့အချင်းချင်းအပြန်အလှန်ထိန်းချုပ်ခြင်းတို့ပြုသည်17ခါခွေမှာထို့သို့ပိုင်းခြားထားသည့်အာဏာသုံးရောက်ကိုပြည်တော်စုတိုင်းဒေသကြီးများပြည်နယ်များနဲ့ကိုယ်ပိုင်အုပ်ချုပ်ခွင့်ရစီရင်စုများခွဲဝေအနှင်းတည်ဟုဆိုထားပါတယ်။17ခါကြီးမှာနိုင်ငံတော်ဥပဒေပြုအာဏာကိုပြည်တော်စုလွှတ်တော်တိုင်းဒေသကြီးလွှတ်တော်နဲ့ပြည်နယ်လွှတ်တော်များအားခွဲဝေအနှင်းတည်ကိုယ်ပိုင်အုပ်ချုပ်ခွင့်ရစီရင်စုများအားဤဖွဲ့စည်းပုံအခြေခံဥပဒေအရတတ်မှတ်ထားသောဥပဒေပြုရေးအာဏာကိုခွဲဝေအနှင်းတည်ဟုပြတ်ဆိုထားရာဥပဒေပြုရေးအာဏာကိုအမြင့်ဆုံးဆောင်ရွက်ခွင့်ရှိတဲ့ကျွန်တော်တို့ပြည်တော်စုလွှတ်တော်ကြီးကဥပဒေပြုတဲ့အခါမှာဥပဒေကခွင့်ပြုထားတဲ့အချက်များနဲ့ဘောင်ကျော်လို့မရပါဘူး။ဘောင်ကျော်ခဲ့ရင်နိုင်ငံတော်ရဲ့အချုပ်အခြာအာဏာကိုထိပါခဲ့ရင်ကျွန်တော်တို့မှတောင်းအောင်ရှိလာမှာဖြစ်ပါလေ။လွှတ်တော်များတည်ဆဲဥပဒေများကိုပြင်ဆင်ခြင်းဖြစ်ဆွဲခြင်းအစားထိုးခြင်းရုပ်သိမ်းခြင်းများကိုလုတ်ပိုင်ခွင့်များရရှိပြီးဖြစ်ကဥပဒေတရအတိမပြုမချင်းတည်ဆဲဥပဒေများကိုလေးစားလိုက်နာရမှာဖြစ်ပါလေ။နိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေဟာအချုပ်အခြာအာဏာပိုင်နိုင်ငံရဲ့အထွတ်အမြတ်တစ်ခုပါပဲ။ကျွန်တော်နိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေ2008ဟာယခုဆိုရင်17နှစ်မြောက်ရှိနေပါပြီပထမအစိုးရတည်တမ်းမှာ5နှစ်ယခုဒုတိယအစိုးရတည်တမ်းမှာ3နှစ်ကျော်ခဲ့ပါပြီပြင်သစ်ပြတိုက်တဲ့အပိုင်းကိုလည်းပြင်သွားရမှာဖြစ်ပါတယ်ကျွန်တော်အနေနဲ့လည်းဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုကြိုးဆိုပါတယ်ထောက်ခံပါတယ်ပြီးခဲ့တဲ့ပထမအကြိမ်လွှတ်တော်တည်တမ်းမှာလည်းပြည်တော်စုမြန်မာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်တဲ့ဥပဒေ2015ခုနှစ်ပြည်တော်စုလွှတ်တော်ဥပဒေအမှတ် 45 ဖြင့်ပြဋ္ဌာန်းနိုင်ခဲ့ပါတယ်လေးစားတဲ့နိုင်ငံကြီးခင်ဗျာယခုဆောင်ရွက်မဲ့ပူးပေါင်းကော်မတီရဲ့အစဉ်ကစားက2008ဖွဲ့စည်းပုံအခြေခံဥပဒေတွေကအခန်း7နှစ်မှာပါတဲ့ပုံမှန်433 434 435 436ရာပြင်ဆင်ဆောင်ရွက်ခြင်းမဟုတ်ပဲအရက်ထက်ကစတစ်ကာကင်ပိန်းအပေါ်အရေးကြီးအစိုးတင်သွင်းပြီးပူးပေါင်းကော်မတီဖွဲ့စည်းကဆောင်ရွက်ခြင်းဖြစ်တဲ့အတွက်ကြောင့်အစကတည်းကကျွန်တော်တို့သဘောမတူကြောင်းကန့်ကွက်ခဲ့ပါတယ်။ဒါကြောင့်မို့ကျွန်တော်အနေနဲ့2019ခုနှစ်ဖေဖော်ဝါရီလ10ရက်နေ့စွဲဖြင့်လွှတ်တော်ကိုယ်စားလှယ် 143 ဦးကလက်မှတ်ရေးထိုးပြီးပြည်တော်စုသမ္မတမြန်မာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေကိုဒုတိယအကြိမ်ပြင်ဆင်တဲ့ဥပဒေကြမ်းအောင်ဖွဲ့စည်းပုံအခြေခံဥပဒေအခန်း7ပုံမှန် 433 ရာပြည်တော်စုလွှတ်တော်ကိုဥပဒေမူကြမ်းရေးဆွဲပြီးတင်သွင်းခဲ့ပါတယ်။ပြည်တော်စုလွှတ်တော်နာကအနေနဲ့လည်းပြင်ဆင်မဲ့အဆိုမူကြမ်းကိုလက်ခံရရှိပြီးပြည်သူ့လွှတ်တော်နဲ့အမျိုးသားလွှတ်တော်နေရာမှာဥပဒေကြမ်းပူးပေါင်းကော်မတီအားလုံးပါဝင်သောဖွဲ့စည်းပုံအခြေခံဥပဒေကိုဒုတိယအကြိမ်ပြင်ဆင်သည့်ဥပဒေမူကြမ်းလေ့လာစစ်ဆေးပူးပေါင်းရေးကော်မတီကို2019ခုနှစ်ဖေဖော်ဝါရီလ19ရက်နေ့မှာပြည်တော်စုလွှတ်တော်ကဖွဲ့စည်းခဲ့ပါတယ်။ပူးပေါင်းကော်မတီရဲ့အစဉ်ကစားထွက်လာတာကတော့ပြင်ဆင်တဲ့ဥပဒေမူကြမ်းမကိုလစ်လာသုံးသပ်ဆွေးနွေးခြင်းမရှိဘဲမဲခွဲဆုံးမြတ်က45ဦးပူးပေါင်းကော်မတီထဲမှာထည့်သွင်းဆွေးနွေးခဲ့ခြင်းဖြစ်ပါတယ်။အဲ့ဒီပြင်ဆင်ချက်ကတော့ပုံမှန်261ခါဝေး1နှစ်ပုံမှန်261ဂန်းငယ်ပုံမှန်261ဂါကြီးနဲ့ပုံမှန်261ငါးလိုဖြစ်ပါတယ်။သွားကျင်တာကဖက်ဒရယ်ပြည်တော်စုဖြစ်နေတာကဗဟုချုပ်ကန်မှုလွှမ်းမိုးမှုများအစိုးရနှစ်ရက်ရှိတော်လဲတိုင်းဒေသကြီးပြည်နယ်ဝန်ကြီးချုပ်တွေကိုတမန်တော်ကတိုက်ရိုက်ခံထားတဲ့စနစ်ကိုပြောင်းလဲခြင်းလို့ဒီပြင်ဆင်ချက်ကိုကျွန်တော်တို့တင်ခဲ့တာပါ။နိုင်ငံတော်အကြီးအကဲဖြစ်တဲ့တမရနဲ့ဒုတိယတမရများကိုပြည်တော်စုလွှတ်တော်မှာပြည်သူများရဲ့ကိုယ်စားကျွန်တော်တို့ကိုယ်စားလှယ်တဦးချင်းကမဲစနစ်နဲ့ရွေးချယ်ပေးလိုက်တာပါအခြေခံအဖွဲ့အစည်းဖြစ်တဲ့ရက်ွက်ကြေးရွာအုပ်စုဆိုင်မှုရိုင်မှုအုပ်ချုပ်ရေးမှုများကိုတောင်းပြည်သူဆန္ဒနဲ့အညီပြည်သူတဦးချင်းလျှော့ဝှက်ဆန္ဒမဲဖြစ်တာရွေးချယ်ရတဲ့အခြေအနေမှာတိုင်းဒေသကြီးပြည်နယ်ဝန်ကြီးချုပ်တွေကိုတိုင်းဒေသကြီးပြည်နယ်လွှတ်တော်ကိုယ်စားလှယ်များကရွေးချယ်권မရှိဘဲတမရကတိုက်ရိုက်ရွေးချယ်တဲ့စနစ်ကိုပြောင်းလဲစေခြင်းတဲ့သဘောနဲ့ကျွန်တော်တို့ကဒီပြင်ဆင်ချက်ကိုဥပဒေနဲ့အညီတင်သွင်းခဲ့တာပါဒါမှတိုင်းရင်းသားတွေရဲ့အခွင့်အရေးကိုလည်းအပြည့်အဝရရှိစေမှာပါလေးစားတဲ့နိုင်ငံကြီးခင်ဗျာကျွန်တော်တို့နိုင်ငံတော်ရဲ့တည်ဆောက်မှုဟာပြည်တော်စုဆင့်မှာတမရစနစ်ဖြစ်ပြီးတော့တိုင်းဒေသကြီးပြည်နယ်ဆင့်မှာပါလီမန်စနစ်နဲ့တွားနေတာဖြစ်ပါတမရကအစိုးရရဲ့အကြီးအကဲဖြစ်သလိုနိုင်ငံတော်ရဲ့အကြီးအကဲလည်းဖြစ်ပါနိုင်ငံတော်တမရကနိုင်ငံနဲ့နိုင်ငံသားများအပေါ်တည်ဆောက်ရှိပါမှထူးခြားထက်မြက်ပါမှနိုင်ငံတော်ဖွံ့ဖြိုးတိုးတက်ပြီးနိုင်ငံတော်အတွင်းရှိတည်နှံ့ခံမြေအောင်ဆောင်ရွက်နိုင်မှာဖြစ်ပါတယ်။ဒါကြောင့်မို့လို့နိုင်ငံတော်သမ္မတနဲ့ဒုတိယသမ္မတများတို့အရေးချင်းများကိုခိုင်ခိုင်မြဲမြဲပြဋ္ဌာန်းထားရမှာဖြစ်ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်59စာလုံးဖြစ်တဲ့နိုင်ငံတော်သမ္မတနဲ့ဒုတိယသမ္မတများဟာမိမိကိုယ်တိုင်တော်၎င်းမိဘတစ်ပါးပါးတော်၎င်းမိမိဇနီးသို့မဟုတ်ခင်ပွန်းတော်၎င်းမိမိတရားဝင်သားသမီးတော်၎င်းထိုတရားဝင်သားသမီးတဦးဤဇနီးသို့မဟုတ်ခင်ပွန်းတော်၎င်းနိုင်ငံသားအစိုးရ၏ကျေးဇူးသစ္စာကိုခံယူဆောက်ရှောက်ယူတည်သူသို့မဟုတ်နိုင်ငံသားအစိုးရ၏လက်အောက်ခံဖြစ်သူသို့မဟုတ်တိုင်းတစ်ပါး၏နိုင်ငံသားဖြစ်သူများမဖြစ်စေရထိုသူများသည့်နိုင်ငံသားအစိုးရ၏လက်အောက်ခံဖြစ်တော်လဲတိုင်းတစ်ပါး၏နိုင်ငံသားတော်၎င်းခံစားရသောအခွင့်အရေးများနှင့်ကျေးဇူးခံစား권များကိုခံစားနိုင်권မရှိသူများမဖြစ်စေရဟုပြဋ္ဌာန်းထားခြင်းဖြစ်ရာ
Mimi nanganone nanganamia adonshi di nang kamiye dwe pide dwe jano ni ne sallet ting ni ka gwe sok chok doa ma pibare ni go jong ni pibi nangano pozi wong chikan ubi go bin siya ma pozi wong chikan ubi ni pobya tato akan sende pa po ma le dong dong le dong le le dong a le dong chok ya bin simi soba ga jano ni ne juzo tokan ba jong ne cha ni lan ya bin simi soba ga kong kwe ba jong timbya yin ni gong chua ba le along jizu di ma